ရာဇဝတ်မှုတွေနဲ့ဆက်ဆက်နေတဲ့စီးပွားရေးလုပ်ငန်းတွေမှာ KNU ခေါင်းဆောင်တွေပါဝင်ပတ်သက်မှုရှိနေတယ်ဆိုတဲ့ပြောဆိုဆွဆဲမှုတွေကိုစုံစမ်းစစ်ဆေးဖို့လွတ်လပ်ပေးမလိုက်တဲ့စုံစမ်းစစ်ဆေးရေးအဖွဲ့ကိုဖွဲ့စည်းထားပေမဲ့လည်းအခုအချိန်ထိအပြည့်အစုံကောက်ချက်ချနိုင်တဲ့အခြေအနေထိမရောက်ရှိသေးဘူးလို့ကရင်မျိုးသားစီယုံ KNU ကပြောဆိုလိုက်ပါတယ်။ကရင်မျိုးသားစီယုံ KNU ဥက္ကဋ္ဌပုလို့စောကွဲထူဝင်းကဩဂုတ်လ10ရက်နေ့ကပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာပြောဆိုလိုက်တာဖြစ်ပါတယ်။ကျွန်တော်တို့ KNU ရဲ့ဒုဥက္ကဋ္ဌကကွေးဌာနတောင်ကလည်းဖြစ်တယ်လို့ဆော့ဆေးကနေဦးဆောင်ပြီးတော့ခေမကိုစလေပြီးတော့တသည့်ကျွမ်းကျင်တဲ့ပညာရှင်တွေဘဲမလိုက်တဲ့အဖွဲ့နော်အဖွဲ့ဝင်တွေပါလာဖို့အတွက်ကျွန်တော်ဖွဲ့စည်းခဲ့ပါတယ်ကျွန်တော်တို့ဒီလိုဆောင်ရွက်တဲ့နေရာမှာအခုကခုနကညတင်ပြသလိုပဲအချိန်ကာလကလည်းနည်းတယ်တူတောင်းတဲ့အချိန်မှာဒီအဖွဲ့စည်းကိုဖွဲ့စည်းပြီးတော့အဖွဲ့စည်းကနေစက်တွေဆောင်ရွက်မှုတော့လုပ်နေပါပြီဆိုတဲ့သဘောကကျွန်တော်တို့နောက်ဆုံးကောက်ချက်ချနိုင်တဲ့အထိအဆင့်အထိတော့ကျွန်တော်မရရှိသေးဘူးလို့ပြောလို့ရပါတယ် KNU ရဲ့စုံစမ်းစစ်ဆေးရေးအဖွဲ့မှာအဖွဲ့ဝင်7ယောက်ပါဝင်ပြီး KNU ဒုဥက္ကဋ္ဌအပြင်ခရိုင်9ခုကကိုယ်စားလှယ်တယောက်စီနဲ့တက်သည့်ပညာရှင်တွေပါဝင်တယ်လို့ KNU ကဆိုပါတယ် KNU အထွေထွေအတွင်းမှုပရိုဆော့တာတို့မူကစုံစမ်းစစ်ဆေးရေးအဖွဲ့ကလှုပ်ဆောင်ရမယ့်လုပ်ငန်းစဉ်နဲ့ပတ်သက်ပြီးအခုလိုပြောပါတယ်ဒီ KNU ခေါင်းဆောင်တွေကဒုချိုက်လုပ်ငန်းလုပ်ကင်နေတဲ့တရုတ်မြို့စစ်စီမံကိန်းနဲ့ပတ်သက်ခြင်းရှိမရှိကိုဆောင်ရမှုဖြစ်တယ်နောက်ပြီးတော့ဒီခေါင်းဆောင်တွေကနေပြီးတော့ KNU ရဲ့စီမံစည်းကမ်းတွေချုပ်ဖောက်မှုရှိမရှိဆိုတာကိုစစ်ဆေးဖို့ဖြစ်တယ်တွေ့ရှိတဲ့အချက်တွေကိုဗဟိုအမြဲတမ်းကော်မတီကိုအစည်းအဝေးကိုပြန်လည်တင်ပြအစီအခံရမှာဖြစ်တယ်စီမံစည်းကမ်းချုပ်ဖောက်တာတွေ့ရမယ်ဆိုရင်သက်ဆိုင်ရာတွေ့ရှိချက်အမျိုးအစားပုံမှန်မူတည်ပြီးတော့KNU ရဲ့ဖွဲ့စည်းပုံခြေခံဥပဒေဒီဥပဒေများအရတော့ KNU ရဲ့တရားရေးဆိုင်ရာလုပ်ငန်းစဉ်များအားဖြင့်တော့လောက KNU ဘ ਹੁ အမြဲတမ်းကော်မတီအဆုံးဖြတ်ချက်များနဲ့တော့လောက်ရေးယူဆောင်ရွက်သွားမှာဖြစ်ပါတယ်။ကရင်ပြည်နယ်မြောက်ဒီမြို့နယ်မော်ထိုတလေးဒေသမှာရှိတဲ့ဟွန်ယာတရုတ်မြို့သစ်စီမံကိန်းကိစ္စနဲ့ KK ဖဲလို့လူတီများတဲ့တရုတ်ရာဇဝတ်ကိန်းတွေပါဝင်ပတ်သက်နေတဲ့လောင်းကစားရုံတွေမှာKNU ထဲပိုင်းခေါင်းဆောင်တချို့ကစီးပွားရေးအရပါဝင်ပတ်သက်နေတယ်ဆိုပြီးအခုနှစ်အစောပိုင်းကဆွတ်ဆွဲပြောဆိုမှုတွေဟာကြဲကြဲလန်လန်ထွက်ပေါ်လာခဲ့ပါတယ်။ဒါအပြင်ပြီးခဲ့တဲ့ဧပြီလနောက်ဆုံးပတ်က KNU ထဲပိုင်းခေါင်းဆောင်တချို့ပါဝင်လက်မှတ်ရေးထိုးထားတဲ့မော်ထိုတလေတရုတ်မြို့သစ်စီမံကိန်းနဲ့ပတ်သက်တဲ့စာချုပ်တစ်ခုဟာလည်းလူမှုကွန်ရက်စာမျက်နှာမှာပြန့်နှံ့လာခဲ့ပါတယ်။အဲ့ဒီစာချုပ်တွေပေါ်ထွက်လာခဲ့ပြီးတဲ့နောက် KNU တက်မှငါနဲ့ကရင်အရက်ဖက်အဖွဲ့အစည်းတွေကတရုတ်မြို့သစ်စီမံကိန်းနဲ့တရုတ်ရာဇဝတ်ကိန်းတွေဆက်ဆက်ပတ်သက်နေတဲ့လောင်းကစားရုံတွေမှာပါဝင်ပတ်သက်နေတဲ့ KNU ခေါင်းဆောင်တွေကိုစုံစမ်းစစ်ဆေးမှုတွေလှုပ်ဆောင်ပေးဖို့ KNU ဘိုကိုစာပို့တောင်းဆိုခဲ့ပြီးတဲ့နောက်ပိုင်းမှာအခုလိုစုံစမ်းစစ်ဆေးမှုတွေလှုပ်ဆောင်လာခဲ့တာဖြစ်ပါတယ်။